အားလုံးပဲမင်္ဂလာပါရှင်ဂရီဖီဂူတစ်ပတ်ကွန်မြူနီယံတက်လာကြည့်စလိုက်ပါတယ်ဒီမှာကြည့်ရှင်းတပောင်းဟုတ်ကဲ့အခုဒီပြည့်တဲ့ဆက်ပစ်စနာတော့ဂျီဘီရိုရဲ့ဒွေမျိုးရဲ့ခွန်နယ်မိုင်ကွာမှာရှိတဲ့ရှေမုတ်ထီရွာမှာရှိတဲ့ရွှေဂူတောင်ပြားနဲ့ဖြစ်ပါတယ်ရှင်ဒီရွှေဂူတောင်ပြားဆိုလို့ရှင်ဘယ်လိုမျိုးစဉ်လာတမိုင်းတွေရှိခဲ့လဲဆိုတော့ဂျီဘီရိုရဲ့ဒွေမျို
အလုံးမင်္ဂလာပါခင်ဗျာဂလီဖီမီဒီယာနေပြီးတော့ပြန်လဲကျေးဇူးလိုက်ပါတယ်ကျွန်တော်ခင်မော်ဆိုးပါဒီနေ့မှာဆိုလို့ရှိရင်ခင်မော်ဆိုးဖျားတဆူသွားနေပါတယ်ဒီဖျားကြတော့တကယ်ဦးနာမည်ကြီးဖျားတဆူလိုက်ဖြစ်ပါတယ်ဖျားဖြစ်မလဲဆိုတော့ရွှေကူတော်ဖျားပဲဖြစ်ပါတယ်ခင်ဗျာဒါဆိုလို့ရှိရင်ရွှေကူတော်ဖျားရဲ့တမိုင်းစင်လာကြတာမျိုးကိုကျွန်တော်တို့လေ့လာကြည့်ကြပါခင်ဗျာ တဂရပီသူရှင်ဇောတိနောင်တော်ရှင်စံတမမင်းဤရန်ပေးမှာကင်းဝေးစေခြင်းကမောင်မေရှောင်တော်ရ၌ရှောက်တင်းနေခိုက်ကောကတာမင်းနှင့်အချစ်ခင်ဆုံမဲ၍ဒီဟိုကျော်သို့တင်ပေါ်ရွေ့သွားစဉ်စောမြဝတီဖျားတီတိတောင်ချေယခုရွှေကူတောင်စောဝချောင်းကံပါတွင် တင်ပေါ်ဆိုင်ကရွေရှင်ဇောနှင့်ယခင်ကပင်တိကျွမ်းဘူးသူစောမြဝတီတို့တွေ့ဆုံမိကြလေ၏ရှင်ဇောကမိမိဖြစ်ပုံအလုံးစုံကိုပြောပြပြီလျင်မိမိဤနောင်တော်တမမင်းနှင့်နှမတော်တို့မှာယခင်ကတဦးနှင့်တဦးစုံမဲ့ရင်ချစ်လက်ဆရှိကြဘူးသည့်အတိုင်းနှမတော်က မိဖျားဖြစ်ကိုခံယူစေလိုပါသည်ယခုနှမတော်အကြံပေးသည်ကိုဝေါ်ခံမည်ဆိုပါကဖျားအတွက်ကုသိုလ်တော်အကူပါဝင်ပါမည်ဟုရှင်ဇောကစောမြဝတီအားပြောလေ၏စောမြဝတီကလည်းနှမတော်အကြံပေးသည့်တိုင်လိုက်နာပါမည်ဟုဝေါ်ခံပြောဆိုလေ၏ယင်းအခါရှင်ဇောက ဝမ်းမြောက်စွာနှင့်ဖျားအတွက်ကုသိုလ်တော်အဖြစ်ရွှေတပတ်ကအလှူဝင်ခဲ့လေ၏ရာဇဝင်တစောင်း၌ကရွှေတကြက်ဥပေါင်း၅ဘိတ်သာအလှူပါဝင်ခဲ့သည်ဟုဆို၏စောမြဝတီဖျားစီတီတည်နေခိုင်ရှင်ဇောကအလှူဝင်၍ကုညီတောက်သည့်အတွက်ရင်းစီတီကို ช่วยกูเสียดีหูยละกาตองกูช่วยกูตองหูยละกายะคู่ใดมีตวินกาทินชาเลยดีดีตองบอพยาเสียดีอ่ะจ้ะเนาะหว่าเยตาเนียဖြစ်တဲ့အတွက်ကြာကျွန်တော်စကားဆိုလို့ရှိရင်တူတူလေးပြောရမယ်စိုက်ကယ်ဆိုလို့ရှိရင်ကျွန်တော်တို့အပြင်မှာထားခဲ့ရပါဘောเนาะဒါဆိုလို့ရှိရင်ကျွန်တော်တို့မိတ်ဆွေများလာခဲ့လို့ရှိရင်လည်းပဲကျွန်တော်တို့ဟိုတိတ်စိတ်ညစ်အတွက်ခြင်းနဲ့ဘုရားဖူးဖို့အတွက်ကျွန်တော်နေနဲ့တည်ပေးခြင်းပါတယ
ဆိုတာကိုအားလုံးပဲသိရှိခဲ့ဖြစ်ပါတယ်။နောက်ရက်တွေမှာလည်းကြည့်ပြီးတော့ Green Peak Group Japan Company ကနေပြီးတော့ဘယ်လိုမျိုးထူးခြားစမ်းပြတဲ့ information တွေတင်ပေးမလဲဆိုတာကိုစောင့်မျှော်အားပေးရင်းနဲ့ကြည့်ပြီးတော့ Green Peak YouTube, Green Peak Facebook Page, Green Peak Instagram, Green Peak Website တို့ကို like and follow လုပ်ဖို့လိုမယ်နော်။အားလုံးကျေးဇူးတင်ပါတယ်ရှင်။